မင်္ဂလာမနက်ခင်းပါရှင်မြစီမ TV ရဲ့ဇွန်လ12ရက်နေ့မနက်09:00အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်မကတော့သတင်းတင်ဆက်သူမှုပါဒီကနေ့မှတင်ဆက်ပေးသွားမယ့်သတင်းတွေကတော့မြောင်မြွနယ်မှာလူသားတိုင်းပြုလုပ်စစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ဖွဲ့ပုံကျဲတိုက်ခိုက်ခံရပြီးတဦးသေဆုံးတဲ့သတင်းဖာကန်မြို့မှာဥရုချောင်းရေရှမ်းပြီးလူနေအိမ်တွေရင်းနှီးမြုပ်ပြီးပြည်သူတွေရေပေးလွတ်ရွာကိုတိမ်းရှောင်နေရတဲ့သတင်း23ကြိမ်မြောက်စီးနင်းခံရတဲ့ကံတစ်ကျွာကစပက်ကြီး12လုံးနဲ့အိမ်60ကျော်ထပ်မံမိရှုခံရတဲ့သတင်းချင်းနှင်းမြင့်အနောက်ဖက်ကံဒပိတ်ကော်မတီရဲ့ဆရာနာရှင်စန့်ကြည်ရေးဒပိတ်အကြောင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဦးဆောင်သတင်းတပုတ်အနေနဲ့မြောင်မြွနယ်မှာလူသားတိုင်းပြုလုပ်စစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ဖွဲ့ပုံကျဲတိုက်ခိုက်ခံရပြီးတဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းမြောင်မြွနယ်မှာပြည်သူတွေကိုဖမ်းဆီးပြီးလူသားတိုင်းကပြုလုပ်ပြီးစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ရမှာတဦးသေဆုံးသွားကြောင်းမြောင်မြွနယ်တော်လိုင်းတပ် MI တာဝန်ရှိသူကပြောပါတယ်။မြောင်မြို့နယ်မကြီးတန်ရွာကိုမိရှုပ်ပြီးပြန်လည်ထွက်ခွာလာတဲ့စစ်ကောင်စီတပ်ဖွဲ့စစ်ကြောင်းကိုဇွန်လ17ရက်နေ့မနက်ပိုင်းမှာမြောင်မြို့နယ်တော်လိုင်းရိုက်တပ် MRA ကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။ကာကွယ်ရေးတပ်ဖွဲ့ရဲ့တိုက်ခိုက်ခြင်းခံလိုက်ရတဲ့စစ်ကောင်စီတပ်ဖွဲ့စစ်ကြောင်းဟာဇွန်လ9ရက်နေ့ကနေစတင်ပြီးဗလွေကြီးရွာကနေစတင်စစ်ကြောင်းထိုးလာခြင်းဖြစ်ပါတယ်။အဲဒီစစ်ကောင်စီတပ်ဖွဲ့စစ်ကြောင်းဟာသူတို့ဝင်ရောက်ရာကြေးရွာတွေကိုမိရှုပ်ဖျက်ဆီးခြင်းနဲ့ပြည်သူတွေကိုဖမ်းဆီးပြီးလူသားတိုင်းအဖြစ်ပြုလုပ်လျက်ရှိကြောင်းကာကွယ်ရေးတပ်ဖွဲ့ထံကနေသိရပါတယ်။ဒရုန်းနဲ့တိုက်ခိုက်ခံရပြီးနောက်အဲ့ဒီစစ်ကြောင်းဟာပြူစောတိကျွာဖြစ်တဲ့ချောင်းဦးမြို့နယ်ကံကြီးကုန်းကျွာကိုဦးတည်ထွက်ခွာသွားကြောင်းလဲကာကွယ်ရေးတပ်ဖွဲ့ကပြောပါရရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဖာကန်မြို့မှာဥရုချောင်းရေရှမ်းပြီးလူနေအိမ်တွေရင်းနှီးမြုပ်ကပြည်သူတွေရေပေးလွတ်ရာကိုတန်းရှောင်နေရတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကချင်ပြည်နယ်ဖားကန်းမြို့မှာအခုရက်ပိုင်းတပတ်ခန့်မိုးစရိုက်ရွာသွန်းတာကြောင့်ဇွန်လ17ရက်နေ့နေ့လယ်ပိုင်းမှာဥရုချောင်းရေရှမ်းပြီးတော့ဖားကန်းအနိပ်ပိုင်းဖြစ်တဲ့ဖားကန်းကြောင်ဝိုင်းငပြောတော့ရက်ွက်နဲ့မရှိကထောင်ရက်ွက်မှာရှိတဲ့နေအိမ်တွေရေနှင်းမြုပ်ပြီးပြည်သူတွေရေပေးလွှတ်ရာကိုတိမ်းရှောင်နေရကြောင်းသိရပါတယ်။ဖားကန်းပြည်သူတို့ကတော့ဒီညတော့ရေပိုတက်လာဖို့ရှိတယ်။မိုးကလည်းစရိုက်ရွာနေတော့ပြည်သူတွေတော့ကယ်ဆယ်ရေးလုပ်ငန်းလုပ်ဖို့နေရာရွှေ့ပြောင်းရေးလုပ်ဖို့အစားအသောက်တွေကူညီဖို့ပြင်ဆင်နေကြတယ်ဆိုပြီးပြောပါတယ်။မရှိကထောင်ဂုံစင်ကားလမ်းမကြီးလည်းရေကျော်သွားပြီးတော့ပြည်သူတွေသွားလာရအခက်အခဲဖြစ်နေတယ်လို့ပြည်သူတို့ကပြောပါတယ်။ဖားကန်းမြို့မှာမိုးရသည့်ကားလမ်းမှာဥရုချောင်းရေကြီးခြင်းဟာနှစ်ဆင်ဖြစ်ပွားနေခြင်းဖြစ်ပါတယ်ရှင်။ဆက်လက်ပြီး23ကြိမ်မြောက်စီးနင်းခံရတဲ့ကံတစ်ကျွာကစပက်ကြီး12လုံးနဲ့အိမ်60ကျော်ထပ်မံမိရှုခံရတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းခင်ဦးမြို့နယ်အတွင်းမှာရှိတဲ့ကံတစ်ကျွာကိုစစ်ကောင်စီတပ်တွေဟာ23ကြိမ်မြောက်ဝင်ရောက်စီးနင်းမှုမှာစပက်ကြီးတိုက်12လုံးနဲ့နေအိမ်60ကျော်ထပ်မံမိရှုခံရပြီးတော့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေဟာလာရောက်မင်းငိမ့်တပ်ပေးခဲ့ရကြောင်းဒေသခံတွေထံကနေသိရပါတယ်။အိမ်ကြီး900ကျော်ရှိတဲ့ကံတစ်ကျွာကိုခင်ဦးနဲ့ရေဦးမြို့တွေမှာရောက်ရှိနေတဲ့စစ်ကောင်စီတပ်သားတွေနဲ့ပြူစောထီတွေကဇွန်လ10ရက်နေ့နေ့လယ်ပိုင်းမှာဝင်ရောက်စီးနင်းပြီးမိရှုခဲ့ကြခြင်းဖြစ်ကြောင်းသိရပါတယ်။အခုတစ်ချိန်မိရှုခံရမှုမှာကံတစ်ကျွာအရန်မိသက်ရုံအပါအဝင်နေအိမ်52လုံး၊စပါးတင်းရီထောင်ချီရှိတဲ့စပယ်ကြီး၊စပယ်တိုက်12လုံး၊မီးဖို့တဲ23လုံး၊ဈေးဆိုင်တစ်ဆိုင်၊လေထွန်ဆက်4စီ၊ရေဆုပ်ဆက်5လုံး၊ဆိုင်ကယ်4စီ၊ထော်လာကြီးတစ်စီ၊စပားချွေဆက်တစ်လုံး၊ခိုင်နွား3កောင်နဲ့အိမ်တွင်းပရိဘောကပစ္စည်းတွေများစွာပျက်စီးဆုံးရှုံးခဲ့ကြောင်းခေဦးမြို့နယ်သတင်းမှပြန်ကြားရေးကထုတ်ပြန်ထားပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ချင်းတွင်းမြင့်အနောက်ဖက်ကံတပိတ်ကော်မတီရဲ့ဆရာနာရှင်စန့်ချိန်တပိတ်အကြောင်းကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းချင်းတွင်းမြင့်အနောက်ဖက်ကံတပိတ်ကော်မတီကဆရာနာရှင်စန့်ချိန်တပိတ်ဟာဇွန်လ17ရက်နေ့ညနေပိုင်းအချိန်မှာပြုလုပ်ကြကြောင်းသိရပါတယ်။သွေးကြေးကိုသွေးကြေးနဲ့ပြန်ဆက်ရမယ်စာသားကိုကင်ဆောင်ပြီးချင်းတွင်းမြင့်အနောက်ဖက်ကံတပိတ်ကော်မတီကညနေခင်းအချိန်မှာဆရာနာရှင်စန့်ချိန်တပိတ်ကိုပြုလုပ်ခဲ့ကြတာပဲဖြစ်ပါတယ်ရှင်။မြစီမ TV ရဲ့ဇွန်လ12ရက်နေ့မနက်09:00အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့မနက်ခင်းဖြစ်ကြပါစေရှင်။